sira na sai yin mya ne mye mye law ka mu lu yin da ra sai pwa mya lo mya ne ma lu paw lu lu a lu sin yin da le da na lu ma shi lo ma lu ga yin ma lu ga lo ma shi u pye me da chaung mo a man ma de ke 50 ya de ya 50 shi da le lo lu pye aw lu me娘给老路个娘嘞，娘没你老爷妈妈妈的爹。啊娘嘞，没住谁拉来路，都难是个那片大路路，大路大路大路过尽路。你妈的妈呀的为爷妈，我爸妈爷爷妈，妈都都是你妈妈妈。ชีโลโลดูราမဟုတ်ပါဒီပြားနဲ့သူတို့တွေဒူရာဒီဘုံကိုတငယ်ချင်းများကဥပမာယူကြပါမရှိလို့မလူရဲ့မလူရဲ့လို့မရှိဘူးဖြစ်မယ်ဒါကြောင့်မို့လို့မာတကယ်ငါးလူတရားတရားငါးလူရှိရလေတော့လူကြီးအောင်သူကိုယ်စေရနာစင်ရင်များနဲ့မြင်မြလောက်ကမူလူကျင်တရာစိတ်ပွားများလို့များနဲ့မလူပေါ်ဘူးလူလူအလူစင်ရလာလေတော့နာလူမရှိလို့မလူခဲ့ရင်မလူခဲ့လို့မရှိဘူးပြမယ်ဒါကြောင့်မို့အမှန်မာတကယ်50တရားတရား50ရှိရလေတော့လူပြအောင်လူမယ်娘给老路个娘嘞，娘没你老爷妈妈妈的个。啊娘嘞，没住谁拉来路，都俺是个那片大路路，大路大路大路好进路。你妈的妈呀的为爷妈，我爸妈也要妈，妈都都是你妈的妈。ชีโลโลดูราမဟုတ်ပါဒီကရားနဲ့သူတို့တွေဒူတာဒီပုံကိုတငယ်ချင်းများကဥပမာယူကြပါမရှိလို့မလူရဲ့မလူရဲ့လို့မရှိဘူးဖြစ်မယ်ဒါကြောင့်မို့မာတကယ်ငါလူတရားတရားငါလူရှိရလေတော့ဒီအောင်ကူကွဲစေတနာစင်ရင်များနဲ့မြင်မြလောက်ကမူလူကျင်တရာစိတ်ပွားများလို့များနဲ့မလူပေါ်ဘူးလူလူအလူစင်ရလာလေတော့နာလူမရှိလို့မလူခဲ့ရင်မလူခဲ့လို့မရှိဘူးပြမယ်ဒါကြောင့်မို့အမှန်မာတကယ်50တရားတရား50ရှိရလေတော့လူပြအောင်လူမယ်娘给老路个娘嘞，娘没你老爷妈妈妈的个。啊娘嘞，没住谁拉来路，都俺是个那片大路路，大路大路大路好进路。你妈的妈呀的为爷妈，我爸妈也呀妈，妈都都是你妈妈妈。ชีโลโลดูราမဟုတ်ပါဒီပြားနဲ့သူတို့တွေဒူတာဒီပုံကိုတငယ်ချင်းများကဥပမာယူကြပါမရှိလို့မလူရဲ့မလူရဲ့လို့မရှိဘူးဖြစ်မယ်ဒါကြောင့်မို့လို့မာတကယ်50တရားတရား50ရှိရလေတော့လူကြီးအောင်သူကိုယ်
เสียนาเสยเมียเนี่ยเมียลาออกกมูดูจินตราใสปวาญาโลเมียเนี่ยไม่รู้ก่อนดูดูอลูเสียราเลรานาลูไม่ชีโลมันรู้ไงมันรู้ไงโลไม่ชีอูเปิ่มเมกาจอมโมอำมาเดเด50เตยาเตยา50ชีราเลรอลูเปียออนลูเมยองเล่าหลู่ดอญาเลยองเมนี้ลายามาอำมาตะเกอะเมียเนมะดูเสียราเลลูต้องแค่สีนาเป็ดตาลูลูตารุตารุตารุขอจินโยมาตะไมยาตะเวงเหมาอุบมาเยยอมมา